ပထမဆုံးကနာမတော့ဘောနော်နာမတော့ပြီးတော့ဒုတိယတစ်ခုကအတွေးတော့တတိယတစ်ခုကဂတိတော့သုံးမျိုးကျွန်တော်ပြင်ဆင်ထားတယ်လို့နာမတော့ဆိုတာရှိဥစွာပြောရင်တော့နာမည်ပေါ့ဘုရားသခင်ရဲ့အဲ့တရားနာမသခင်ရှိရဲ့နာမည်နာမည်တွေကိုကျွန်တော်တို့ပြန်စဉ်းစားလိုက်လို့ရှိရင်ဟိုနာမည်မခေါ်ဘဲနဲ့နာမည်မရှိဘဲနဲ့ ပါခေါမနဲ့ဟိုတခုမှမရှိဘူးပေါ့နော်ဘယ်ဟာမဆိုနာမည်နဲ့ခေါ်ရတယ်ဘယ်ဟာမဆိုဒီနာမည်နဲ့နောက်ဆုံးအဲ့ဒီမှာပြောင်းနေတယောက်တတိယဆိုဒီနာမည်နဲ့နာမည်မိသွားပြီဆိုရင်ဘာမှလုပ်လို့မရတော့ဘူးဒီကနေ့အကေရတာဒါဟိုမှဖះရှိခိုးတယ်အော်တို့စီမတို့တရားဟောဖို့အတွက်ဘယ်သူလိုလဲအော်ဆရာမိုးစီတဲ့တဲ့ဒါနာမရှိဘူးဟိုဆရာလေးဒီမှာတစ်ခေါက်လာတဲ့ဆရာအများကြီးလာဘူးပြဲဆရာလဲဆိ
ောက်ချက်ကျွေးတဲ့ဇက်လန်ဒီတော့ဒါကတမျိုးပေါ့ဟိုအင်မတန်မှခက်တယ်ဆိုတော့ဒီနာမယ်ကတော်တော်အရေးကြီးတယ်ဘုရားသခင်ကလည်းဟိုသခင်ရှုကလည်းသူ့ရဲ့ဒီနာမယ်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကိုခုဖြူကိုးပွဲတဲ့နေရာမှာဝါအင်မတန်မှအရေးကြီးမှာမင်းတို့နေရောက်ဆုံးရောက်တဲ့ငါနာမကိုအမိပြုပြီးငါနာမယ်အပြင်ဆုတောင်းမယ်ဆိုရင်လည်းမင်းတို့လည်းမှာငါရှိမယ်လို့ပြောတယ်အဲ့တော့ဒီရဲ့နာမယ်ကဘလောက်တောင်အရေးကြီးတယ်လဲခဏနေရကျွန်တော်ပြောတဲ့အတိုင်းပဲဘုရားသခင်ကခေါ်တဲ့ခါမှာထူးပေးတဲ့ဘုရားဖြစ်တယ်ထူးတဲ့ဘုရားဖြစ်တယ်ခေါ်ရင်ထူးတဲ့ဘုရားလို့ခေါ်တယ်ဒီကနေ့နာမည်ခေါ်လို့မထူးတတ်တဲ့ဘုရားကြီးအများကြီးပဲအများကြီးပဲကျွန်တော်တို့ငယ်ငယ်တုန်းကပြိုင်ဆိုင်ပြောကြဆူကြရံဖြစ်ကြတဲ့သွားခေါ်တဲ့ခေါ်ကြည့်တာထူးလားသူမထူးဘူးမထူးတတ်ဘူးဘယ်ဘုရားမှမထူးဘူးဒါပေမဲ့ကျွန်တော်တို့ဖေဟာသခင်ကငါ့ကိုခေါ်လို့ငါထူးမီလို့ကျွန်တော်တို့ကိုပြောထားတာဖြစ်တယ်အဲ့တော့ဒီနာမည်ကသိအရေးကြီးတယ်ဒီနာမည်နဲ့ပတ်သက်ပြီးတော့မှလည်းကျွန်တော်တို့ကဒါခရိယန်နေဒါအလုတ်ဟောပေါ့ဟိုဖယ်လို့ခေါ်မလားကိုကွယ်ကြရတာပေါ့နော်ဟိုလောကမှာလူတယောက်ကလည်းနာမည်နဲ့ပဲအလုတ်လုံနေကြရတာများတယ်ဆိုတော့ဒီနေ့မှဟိုစာလံ90ငယ်79မှာဘုံကြီးသောနာမတော်သည်လည်းအစဉ်အမြဲမင်္ဂလာရှိစေတော်မူသည်မြေကြီးတစ်ပြင်လုံးဒီဘုံတော်နှင့်ပြည့်ပါစေအာမင်နဲ့အာမင်ဘုံကြီးတဲ့နာမတော်ဘုရားသခင်ရဲ့ဘုံကိုပြောတာဖြစ်တယ်ဘုံကြီးတဲ့နာမတော်ဆိုတော့ကျွန်တော်တို့ကကိုးကွယ်နေတာဒီဘုံကြီးတဲ့နာမတော်ကိုကျွန်တော်တို့ကိုးကွယ်နေတာဖြစ်တယ်ဆိုတော့ဒီနာမည်ခေါ်တိုင်းဒီပြန်ပြီးတော့မှမထူးတတ်ဘူးဆိုတာအများကြီးပဲဒီကြားထဲမှာဗာလဲဆိုတော့ဘုရားသခင်ရဲ့နာမည်ကတကူရှိတဲ့နာမည်ဖြစ်တယ်ဘုရားဆိုတဲ့ကြံတဲ့ဟာမပြောနဲ့တော့နာမည်လေးတခုထဲတော့မှတကူကြီးတဲ့ဘုရားဖြစ်တယ်ကျွန်တော်တို့လူတွေနာမည်ကတကူမရှိဘူးဩဇာပဲရှိရင်ရှိမယ်ပိုက်ဆံသိကျွဲဝါတဲ့ခါကျရင်သူ့စကားနားထောင်မယ်သူပြောတာလုပ်မယ်သူပဲဆံမရှိတဲ့အခါကျရင်ဩဇာမရှိဘူးလူကဩဇာပဲရှိတယ်တကူမရှိဘူးလူတွေရဲ့နာမည်ကဒါဘုရားသခင်ရဲ့နာမည်ကတော့ဒါတကူရှိတယ်လို့ဒါကျမ်းစာထဲမှာလည်းဒီလိုဖော်ပြတယ်เนาะအဲဒီတမန်တော်ဝုထုထဲမှာဒီနာမည်ဆိုတဲ့အထည်ထဲမှာဟိုဘယ်လိုသုံးသွားတယ်ဆိုတော့အခန်းကြီး3ငယ်6မှာတမန်တော်ဝုထုအခန်းကြီး3ငယ်6မှာအားလုံးသိတယ်ဒီမှာကပေတရုနဲ့ယောဟန်ကတင့်တယ်တကားဘက်ကိုပိမှန်တော်တွေကိုတင့်တယ်တကားနေဝင်တဲ့အခါတထောင်စားတယောက်ကိုတွေ့တယ်။အဲ့ဒီတွေ့တဲ့အခါတထောင်စားကဘာလဲဆိုလို့ရှိရင်ဒီတောင်းစားနေတာပေါ့လေပြောရင်အဲ့ဒီမှာတောင်းစားတဲ့တထောင်စားကိုတွေ့တဲ့အခါမှာဒီကျန်းစာထဲမှာသူကဘာပြောလဲဆိုတော့ပထမဆုံးပြောတာငါ့ကိုမော့ကြည့်စမ်းတဲ့တထောင်စားကလည်းတစုံတစ်ခုရမယ်ဆိုတဲ့အထင်နဲ့မော့ကြည့်တယ်ပေါ့မော့ကြည့်လိုက်တယ်အဲ့ဒီခါမှာသူပြောလိုက်တဲ့စကားကလည်းဆိုတော့နံပါတ်1ငါနိုင်ရွှေမရှိတဲ့ပေတရုပြောတဲ့စကားငွေမရှိကဲရှုံငွေမရှိဘူးဆိုတော့တတောင်းစားတွေပိုက်ဆံတပြားတပြားရဖို့တောင်းစားနေတဲ့လူဖြစ်တယ်မော့လဲကြိတ်ခိုက်သေးတယ်ရွှေလည်းမရှိဘူးငွေလည်းမရှိဘူးဆိုတော့တတောင်းစားနေရာမှာနေစိတ်ပြတ်ချင်စရာစိတ်ရုပ်ကြီးကောင်းကင်နဲ့ပြတ်ချင်စရာပဲဘာမှမရှိဘဲနဲ့ငါကိုဘာလို့ကြိတ်ခိုင်းတယ်လဲမေးချင်စရာပေါ့နော်ဒါပေမဲ့ तू ဆက်ပြောတဲ့အရာကရှိတဲ့အရာငါပေးမယ်တဲ့ရှိတဲ့အရာငါပေးမယ်နာဇရဲမြို့သား
ေရှုခရစ်ဤနာမတော်ဖြင့်ထ၍လှမ်းသွားလော။အဲ့ဒီစကားကိုပြောလိုက်တခါဒီရဲ့တောင်းစားတဲ့လူကချက်ချင်းဆိုသူလိုပဲထပြီးတော့မှလမ်းလျှောက်ရုံနဲ့မကဘူးရှောက်ရင်တည်းခုံပေါက်လိုက်တယ်ခုံပေါက်လိုက်တယ်ဒါဘာကြောင့်လဲဆိုတော့ဒီတောင်းစားဒီဒီပိတ်မှန်တော်တကားဝမှာတတဲလုံးသူကတောင်းစားနေတာဟုတ်တယ်တောင်းစားနေတာမှန်တယ်သူတိတာကငွေလောက်ပဲတိတယ်ရွှေလောက်ပဲတိတယ်အစာရေစာလောက်ပဲတိတယ်ဒါပေမဲ့သူမတိပဲနဲ့တိတ်နဲ့နဲတဲ့အရာကဘုရားသခင်ရဲ့လူတွေကယေရှုရဲ့နာမအားဖြင့်သူ့ကိုလာပြီးတော့မှပေးသွားခဲ့တယ်ဒါကြောင့်သခင်ရှုကိုယ်တိုင်ကလည်းပြောတာငါနာမကိုအမိပြု၍ဆိုတာသခင်ရှုနာမကိုအမိပြုလို့မရဘူးကျွန်တော်ဒီဆရာတောင်ရွှေနာမည်နဲ့ဆရာတောင်ရွှေနာမည်နဲ့ကျွန်တော်ဆိုင်းဆိုင်းမှာအကျွေးတော့ဟာဟဲ့အောင်ရတယ်မင်းအဲ့ဒီဆိုင်းသွားဒေါ်ကြီးဆိုင်းသွားငါနဲ့မဲပြောပြီးတော့မှဝယ်ခဲ့ယူခဲ့ပိုက်ဆံပေးစရာမလိုဘူးဟုတ်မယ်ဘာဖြစ်လို့လဲဆရာတောင်ရွှေဒီကျွန်တော်ကိုအင်မတန်မှယုံကြည်ပုံအပ်ပြီးတော့မှဒီအခွင့်ကိုသူပေးတာဖြစ်တယ်ကျွန်တော်ဒါလေးဆရာတောင်ရွှေရဲ့ယုံကြည်ရတဲ့လူတယောက်မဟုတ်ဘူးအမြဲတမ်းအကျွေးတင်နေမဲ့လူသူ့ကိုအမြဲတမ်းပြတနာရှာနေမဲ့လူဆိုရင်သူ့နာမည်နဲ့ကျွန်တော်တော်တောင်းမှုမပြောနဲ့ဒေါ်ကြီးဆိုင်မှာသွားပြီးမိုးစီဆိုတဲ့ကောင်လာရင်ကျုံနာမည်နဲ့ဘာမှမပြီးနဲ့ကြားလာလို့ပိတ်ပလိုက်မှာဘာဖြစ်လို့လဲကျွန်တော်သူ့ပေါ်မှာမကောင်းတာဒီကနေ့ဘုရားသခင်ကယေရှုနာမ၌ကျွန်တော်တို့ကိုပေးတုံးတယ်ဆိုတဲ့အခါဘုရားပေါ်မှာကျွန်တော်တို့ကောင်းမြတ်ဖို့လိုတယ်။ဘုရားပေါ်မှာကျွန်တော်တို့တစ္ဆာရှိဖို့လိုတယ်။ခဏနေရဒီရတထောင်စားကကျွန်တော်ပြောတဲ့အတိုင်းပဲ तू တက်လုံး तू မမျောလင်းထားဘူး။ तू တောင်းမှပါလဲရွှေတောင်းမယ်ငွေတောင်းမယ်။အဲ့ခါကျတော့ရွှေမရှိငွေမရှိကျွန်တော်တို့ဒီတောင်းစားတဲ့လူက तू သိတာပါလဲရွှေငွေလောက်ပဲသိတယ်ကျန်တာ तू မသိဘူး။ဒါပေမဲ့ तू မသိပဲနဲ့နဲ့နဲ့တဲ့ယေရှုနာမ၌ तू တက်လုံးစုမတောင်းဘူးတဲ့အရာतू တက်တက်လုံးမမျောလင့်မှုတဲ့အရာ तू အဲ့ဒီမှာ तू ခံစားလိုက်ရတယ် तू ဘာခံစားလိုက်ရလဲဆိုတော့ခဏနေရပြောတာဒီတောင်းစားကတော့တောင်းတဲ့ခါကျရင်ငုံပြီးတော့မှမမော့ရဲဘူးတောင်းနေတယ်တောင်းတဲ့လူ तू ကမကြည့်ရဲဘူးဒီကနေ့ကျွန်တော်ယုံကြည် तू ကအဲ့လိုမဟုတ်ဘူးဒါကြောင့်မို့လဲပီသူကပြောတယ်ငါ့ကိုမော့ကြည့်စမ်းတဲ့ကျွန်တော်တို့ကဘာလဲဆိုလို့ရှိရမော့ပြီးတော့မှကြည့်ဖို့လိုတယ်ဒီကနေ့ကျွန်တော်ယုံကြည်သူတွေကဗဇက်ကဖေယားကိုတောင်းဝင်မယ်ကျွန်တော်နှလုံးသားဒီဖေယားကိုမော့ပြီးမကြည့်တာဒီအများကြီးပဲကျွန်တော်ရဲ့စိတ်ဒီဖေယားစီကိုမရောက်ဘဲနဲ့တောင်းနေကြတာအများကြီးပဲစုတောင်းတာဘာကြောင့်မပြေဘူးလဲယာကုပ်ဩဝါဒစာမှာအဲ့ဒါကြောင့်ပြောတာစုတောင်းနေရင်လေကာမဂုဏ်ခံစားเสียအဖို့အလွဲတောင်းသောကြောင့်မရကြပါစုတောင်းတဲ့အခါမှာအလွဲတောင်းတာ၄ရှိတယ်အဲ့ဒါကြောင့်မလို့မရဘူးတဲ့မရဘူးဆိုတော့ဒီကနေ့ဒီတောင်းစားကသူကကောင်းမပေါ်ပဲနဲ့ငိုးပြီးတော့မှပဲတောင်းနေတယ်သူတိမ်ငယ်တဲ့စိတ်ရှိတယ်သူအားငယ်တဲ့စိတ်ရှိတယ်ဒါပေမဲ့သခင်ယေရှုနာမနဲ့ပတ်သက်အားငယ်စရာမလိုဘူးမော့ပြီးတော့မှကြီးလိုက်တာနဲ့သူ့ကိုသူတက်လုံးခဏနေရပြောတဲ့အတိုင်းပဲဟာရွှေမရှိဘူးတဲ့ငွေမရှိဘူးတဲ့ဒါပြန်ဘာကြောင့်မော့ကြီးခိုင်းတာလဲမော့ပြီးကြီးလိုက်တာနဲ့ဟိုယေရှုနာမ၌ထယူလန်သွားစီဆိုတော့ကျမ်းစာထဲမှာထပြီးရိုးရိုးလန်သွားတယ်မို့ကပြီးခုန်ပြီးတော့မှကျေးဇူးတော်ချီးမွမ်းပြီးတော့မှဗိမ္မာတော်ထဲကိုဝင်သွားတယ်ဒီတောင်းစားတောင်းစားနေတဲ့တောင်းစားသူစိတ်ထဲမှာဟာငါဒါလင်းလမ်းလျှောက်နိုင်ဗိမ္မာတော်ထဲသွားကြည့်ချင်လိုက်တာအထက်ထဲမှာဘယ်လိုနေလဲမသိဆိုတဲ့စိတ်ရှိမှလူတွေကဘာဖြစ်လဲဆိုတော့မကောင်းစားခင်ရတာဖះဖះနဲ့တောင်းတတာသူကောင်းစားလာတာနဲ့ကိုဖះသူစီကိုမရောက်တော့ဘူးကျွန်တော်ဒီကြောက်တွင်းနေမော်ဒီမှာလှုပ်တဲ့လူတွေအများကြီးပဲတသက်လုံးပင်ပင်ပန်းပန်းနဲ့လှုပ်ပြီးတော့မှတကြိမ်တစ်ခါလောက်ကောင်းကြီးရလိုက်တာနဲ့ကိုဖះကြောင်လူမဲ့မိဘတွေပြိမဲ့မစင်စားသေးဘူးကာရာအိုကီသွားမဲ့သွားသုံးမဲ့ဖြုံးမဲ့ပြောမဲ့ပါမဲ့ဆိုတဲ့စိတ်ကူးရင်နေနဲ့ပဲအသက်ရှင်နေတာဒီတောင်းစားကရည်ရွယ်ချက်ရှိတယ် तू ကောင်းတာနဲ့ပြိမှန်တော်တွေကိုပြေးဝင်တယ် तू ခြေတော့ကောင်းတာနဲ့ခုံပေါက်ပြီးငါ့ကိုနိုင်စားသွားတဲ့ကောင်တွေတွေ့မယ်ငါ့ကိုဒီနာမချနဲ့ဟိုနာချပါဆိုချစင်တဲ့နေရာချတာတဲ့ကောင်တွေငါပြေးကံပြမယ်ဆိုပြီးကလေးစားချီတဲ့စိတ်သူ့မှာမရှိဘူးသူ့မှာရှိတဲ့စိတ်ကဘာလဲဗိမ္မာန်တော်ထဲကိုဝင်မယ်ဆိုတဲ့စိတ်တစ်ခုပဲသူ့မှာရှိတာဘလောက်ကောင်းတယ်လေဒီကနေ့ကျွန်တော်တို့ယုံကြည်သူတွေအစုတောင်းပြည့်တဲ့တနေ့မှာကျွန်တော်တို့တောင်းတာတောင်းနေတာကျွန်တော်တို့လိုအပ်ရတဲ့အားမတောင်းမိတဲ့အရာတွေအများကြီးရှိသေးတယ်ဆိုတော့မမေ့နဲ့အဲ့ဒီအရာတွေကိုဖခင်သခင်ကကျွန်တော်တို့ကိုအလိုလိုနေနဲ့ချပေးနေတာဆိုတော့ကျွန်တော်တို့ရဲ့ခြေတော့ဒီကျေးဇူးတော်ချီးမွမ်းတဲ့ခြေတော့ဒီဗိမ္မာန်တော်ထဲကိုအမြဲဝင်တယ်ကျေးဇူးတော်ချီးမွမ်းတဲ့နေရာကိုအမြဲသွားတယ်
ခုံပေါက်ပြီးတော့မှအလင်းအမြန်ကိုပြေးတယ်ဒီကနေ့ကျွန်တော်တို့ခြေတော့ကမဟုတ်တဲ့နေရာကိုပြေးနေသလားမမှန်တဲ့နေရာကိုသွားနေမလားနာမတော်အပြင်ဆူတောင်းတဲ့ခါမပြေပဲနဲ့ဖြစ်တတ်တယ်ဒီနေရာမှာကြားဖြတ်ပြီးတခုပါလဲဆိုတော့ယေရှုနာမကိုအမိပြုပြီးတောင်းတဲ့ခါကျတော့တောင်းတိုင်းမရဘူးမရတာဒီစီးတယ်ကျမ်းစာထဲမှာဟာယေရှုနာမကိုအမိပြုပြီးတောင်းရင်ရတယ်မယုံနဲ့ကျွန်တော်တို့တမန်တော်ဝုဒ္ဓအခန်းကြီး19အငယ်73 74 75လောက်မှာကျွန်တော်တို့ဖတ်ကြည့်မယ်ဆိုရင်ယူဒလူတွေကနတ်ဆရာတွေကရှင်ပေါလုကနေပြီးတော့မှယေရှုနာမကိုအမိပြုပြီးဆုတောင်းတာကိုသူတို့ကတွေ့တယ်တွေ့တဲ့ခါကျတော့ဒီလူတွေကလည်းဘာလို့လဲဆိုတော့နတ်ဆိုးဆွဲတဲ့လူတွေစီကိုသူတို့သွားတယ်သွားပြီးမှဘာလို့လဲဆိုတော့သူတို့လည်းခတ်တီတီနဲ့ခြားတာယေရှုနာမ၌ဖက်စေယူဒလူတွေကယူဒလူတွေကထွက်စေဆိုတော့မထွက်ဘူးဟာမထွက်ဘူးမထွက်ခဏနေရကျွန်တော်ပြောတဲ့အတိုင်းပေါ့နော်ကျွန်တော်ကိုတျောင်ရွှေလုံးဝမကြည့်အောင်ကျွန်တော်လှုပ်ထားအိမ်မှာတော့ကြည်ဆိုင်မှာအကျွေးသွက်စားတယ်ဘုရားမပေးနဲ့လို့ပိတ်ထားတယ်ပိတ်ထားခြင်းကိုခံရတယ်ပါမစ်မရဘူးဒီလူတွေကလည်းပါလဲဆိုတော့ယူဒလူအချို့ဒီယေရှုနာမ၌နတ်ဆိုးနေရသလားမရဘူးမရတဲ့ပြင်နတ်ဆိုးကသူတို့ဘာပြန်ပြောတဲ့တင်လဲပေါလုကိုငါတိတယ်တဲ့ယေရှုကိုလည်းငါတိတယ်မင်းတို့ကဘယ်ကောင်နေလဲတဲ့မင်းတို့ကိုတော့ငါမတိဘူးမင်းတို့ကိုငါမတိဘူးအဲ့ဒီကကြတော့သူတို့ရန်လုတ်ထဲလိုက်တာသူတို့ဘာဖြစ်သွားတယ်တင်လဲအဝတ်တော်မပါဘူးတန်ရနေနဲ့ပြေးလိုက်ရတာတခါတဲ့ဖဖဖဖဖဖယေရှုနာမကိုဒါအလွဲသုံးစားမလုပ်နဲ့ယုံကြည်သူတွေလည်းကျွန်တော်ကလေအများအားဗာတိပေးဆိုတော့ကိုယ်စိတ်ထဲမှာကိုတကယ်မယုံမဲ့နဲ့ယေရှုနာမယေရှုနာမနဲ့ဆူတောင်းမပြေဘူးဒုက္ခတော်ပြန်ရောက်သွားနိုင်သေးတယ်ဒီကနေ့ယူဒလူတွေဒါပေါလုကိုရှင်ပြိုင်တာပေါ့နော်ပြိုင်တာရိုးရိုးစုမတောင်းဒီကောင်တော်ရတယ်ငါတို့ဘာလို့မရရမှာလဲဆိုတော့ဒီကနေ့ကျွန်တော်တို့ဒီသခင်ယေရှုနာမပေါ့အင်မတန်မှတာမှုရှိတဲ့ဟေရှာယအခန်းကြီး35အငယ်6မှာခြေစွန့်တော့သူတို့ဒီဒေယကဲ့သို့ခုန်ကြလိမ့်မည်တဲ့ဟေရှာယကမှခဏညာဒီတမန်တော်ဝုဒ္ဓအခန်းကြီး3အငယ်6မှာခုန်ပေါက်သွားတဲ့တံတောင်းစားကဒီဟေရှာယထဲမှာသူ့အတွက်ကပျော်ထားပြီးသားဖြစ်တယ်ဒီကနေ့ချက်တော်ညီကိုမောင်တို့မတို့ကျွန်တော်တို့ရဲ့အခက်အခဲကျွန်တော်တို့ရဲ့စုံစမ်းခြင်းကျွန်တော်တို့ရဲ့နာကျင်မှုမှန်မြအားလုံးဒီလည်းပဲဖခင်ခင်ကကျွန်တော်တို့ရှေးမဆွကတဲ့ကငါနာမနဲ့အမိပြုပြီးတော့မှမင်းတို့ဆူတောင်းမင်းတို့အောင်မြင်မယ်မင်းတို့ကြော်လွှားနိုင်မယ်ဆိုတာကျွန်တော်တို့ဂတိပေးထားပြီးသားဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီဆူတောင်းတဲ့နေရာမှာအမြဲတမ်းတခင်ယေရှုနာမတခင်ယေရှုနာမအဲ့တော့ကိုရင်တူတဲ့ဖရားဖြစ်တယ်။နာမတော်ကကျွန်တော်တို့အတွက်တန်ဖိုးရှိတယ်။တကယ့်ကိုကြီးမားတဲ့လက်နဲ့အကြီးစားတစ်ခုဖြစ်တယ်။ဆိုတာဒါကျွန်တော်ပြန်ပြီးတော့မှဝေငှကြတယ်။ဘာကြောင့်လဲဆိုလို့ရှိရင်ဂလာတိမှာဗာပြောလို့ဆိုတော့အဲ့ဒီဟိုတခင်ယေရှုကိုယ်တိုင်ပေါ့လေသူကလည်းစုံစမ်းခြင်းကိုခံပြီးတော့မှသူ့ရဲ့နာမကိုကျွန်တော်တို့ပေးသုံးထားတာဖြစ်တယ်ဆိုတော့သူကိုယ်တိုင်လည်းပဲဒီကျမ်းစာမှာကြည့်ရင်စုံစမ်းခြင်းကိုရက်40သူခံပြီးတော့မှဒါဒီရဲ့သာနာမဏောသူကအနိုင်ယူတယ်ကျွန်တော်တို့ကိုအနိုင်ယူမဲ့သာနာမဏောကိုဒီစုံစမ်းခြင်းကိုမနိုင်ဘူးဆိုတာလောကမှာမရှိဘူးအပြစ်တရားမှလည်းဘုရားသခင်ခွင့်မလွတ်နိုင်တဲ့အပြစ်ဆိုတာကျွန်တော်တို့မှာမရှိတယ်လို့ပဲကျွန်တော်တို့မနိုင်နိုင်တဲ့စုံစမ်းခြင်းဆိုတာလည်းမရှိဘူးဒါယောဘကိုလည်းပဲသူပေးတဲ့ထက်မှာသူပေးတဲ့ကမခံနိုင်တဲ့စုံစမ်းခြင်းမပေးဘူးဒီကနေ့အဓိကရေးကြည့်တာယေရှုနာမတော်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဆုတောင်းတဲ့ခါတိုင်းယေရှုနာမယေရှုနာမယေရှုနာမဆိုတော့အမြဲတမ်းကျွန်တော်တို့ဟာဒီရဲ့နာမောနော်ဒီတခြင်းတပုတ်ထမှာလဲယေရှုမြေနာမတော်ဆောင်ယူစိတ်ပင်ပန်းဝန်လေးတော်သူစိတ်ပင်ပန်းဝန်လေးတဲ့ခါမှာသခင်ယေရှုရဲ့မျက်နှာမကိုဆောင်ယူခြင်းအပြင်မျက်နှာမချူတာလာကျွန်တော်ဘုရားကိုချူတာသေးတယ်ပေါ့အခုခေတ်လူတော်တော်များများကြတော့ဒီရှေးတော့ဒီ hymns တွေကိုမဆိုကြတာများတယ်အဲ့ဒီခါမှာတိတ်ပြီးတော့မှဒါဒီမတည်ဘူးတို့ပေမဲ့အင်မတန်မှဒီနာမတော်အကြောင်းနဲ့ဒီရေးဖွဲ့ထားတာဖြစ်တယ်ဒုတိယတစ်ခုအသွေးတော်
ပထမနာမတော့ပြီးသွားပြီเนาะအဲသခင်ယေရှုရဲ့နာမတော့ကျွန်တော်တို့တော့မရှိတဲ့အခါမှာဖြစ်ဘူးဆူတောင်းတဲ့အခါမှာလည်းငါနာမကိုအမိပြု၍ဆိုတာရှိတယ်အဲအမိပြုရမယ်အသွေးတော်ဆိုတာကျွန်တော်39ချိန်သွေးလူခဲ့ဘူးတဲ့ဗျာသွေးရသိအရေးကြီးတာဆေးရုံမှာသွေးလူတဲ့ခါကျရင်ကျွန်တော်တို့ဒီနံရံမှာဗာရေးထားလဲဆိုသွေးလူဘူးတဲ့လူတိုင်းလဲသိလိမ့်မယ်နံရံမှာရေးတဲ့စာလေးကသွေးဒီအသက်လို့ရေးထားတယ်သွေးဒီအသက်ဆိုတော့ဒီခရစ်တော်ရဲ့အသွေးဒီလဲသူ့ရဲ့အသက်ပဲကျွန်တော်တို့ပွဲတော်ယူပြီးဘူးတဲ့လူတွေအများရန်သင်းအောင်ဆရာကပွဲတော်ယူပါနည်းဆိုလို့ရှိရင်ဤခွက်ကသင်တို့အဖို့လို့ငါသွန်တော်ငါခန္ဓာကိုယ်မှာငါဤအသွေးဖြစ်တယ်လို့ပြောထားတယ်။ဒီခရစ်တော်ရဲ့အသွေးတော်ပေါ့။ကျမ်းပိုက်တစ်ခုမှာဗာပြောတယ်လဲဆိုလို့ရှိရင်အဲထိုသားတော်ဤအသွေးအားဖြင့်အပြစ်လွတ်တော်မူခြင်းဒီဟုသောရွေးနှုတ်တော်မူခြင်းဂျေစုကိုငါတို့သည်ခံရကြ၏ကိုလိုသဲခန်းကြီးတဲ့ငယ်၁၄မှာပေါ်ပြထားတာဖြစ်တယ်။အဲ့ဒီသားတော်ရဲ့အသွေးအားဖြင့်ကျွန်တော်တို့ကိုအပြစ်လွတ်တော်မူခြင်းကိုခံရတယ်ဆိုတာဒီအသွေးတော်ကအင်မတမအရေးကြီးတယ်အဲကျွန်တော်ထင်တယ်ဗျလူတွေမှာ A သွေး B သွေးဆိုပြီးတော့မှ A B သွေး O သွေး၄မျိုးရှိတယ်ခရစ်တော်သွေးရတော့အားလုံးနဲ့ကိုက်ညီမယ်လို့ကျွန်တော်ထင်တယ်ဟိုဘယ်သူမှလည်းဖောက်စစ်ပြီးပါသွေးရလို့မပြောထားပေမဲ့အဲဆစ်လိုက်ရင်ခရစ်တော်ရဲ့အသွေးကိုတကယ်ထဲမယ်ဆို O သမားထဲထဲ A သမားထဲထဲ AB သမားထဲထဲ B သမားထဲထဲအားလုံးနဲ့ကိုက်ညီမယ်လို့ကျွန်တော်ကတော့ထင်တယ်ဒီအကြောင်းကတော့ကျွန်တော်လည်းစိတ်ဝင်စားတဲ့အတိုင်းပဲမတိဘူးပေါ့နော်ဒီအသွေးကအင်မတန်မှအရေးကြီးတယ်ဆိုတော့လူတစ်ကိုယ်လုံးမှာလည်းသွေးရ7လင်းရှိဖို့လိုတယ်အဲဒီရဲ့ပလင်းလေးနဲ့သူသွေးတို့ဒီစေကမှာတုံးတဲ့ပလင်းနဲ့7လင်းအနည်းဆုံးရှိဖို့လိုတယ်မရှိရင်ဒီလူကစမ်းမကြီးမကောင်းဆိုတော့သခင်ယေရှုရဲ့အသွေးတော်ဒီကျွန်တော်တို့အတွက်ဘယ်လိုဘာဖြစ်လို့အပြစ်သွန်းတာလဲကျွန်တော်တို့ဒီပွဲတော်မှာဆိုလို့ရှိရင်ငါကိုကြံမစိမ့်အံ့ငါရှင်ယေရှုသွေးတက်ဆွမ်းလေးတခြင်းဆိုရတယ်ပွဲတော်ဒီမှာအမြဲတမ်းဒီအသွေးရကျွန်တော်တို့ကိုကြံမစီတယ်ဒါတွေမကဘူးဒီအသွေးရကျွန်တော်တို့ကိုကယ်တင်ခြင်းပေးတယ်တိယောခန်းကြီးတငယ်ခုနှစ်မှာပြောလဲဆိုတော့ဖျားသခင်သားတော်ယေရှုခရစ်ဤအသွေးဒီငါတို့အပြစ်ရှိသည်များကိုဆေးကြောတော်မူပြီဒီအပြစ်နဲ့ကျွန်တော်တို့ကိုဆေးကြောတာဖြစ်တယ်ကျွန်တော်တို့အတွက်ကားတိုင်းမှာအသေးခံတာဖြစ်တယ်ဆိုတော့ဒီခရစ်တော်ရဲ့အသွေးကကျွန်တော်တို့အထက်မှာဝင်နေဖို့လိုတယ်ဝိညာဉ်အားဖြင့်ပေါ့ခရစ်တော်ရဲ့အသွေးတော်ဒီမှာထည့်လို့မရဘူးဝိညာဉ်အားဖြင့်ဒီထဲမှာကျွန်တော်တို့ထဲမှာဒီထည့်ထားဖို့လိုတယ်အဲဒီရဲ့ဟေဘရဲအခဏီကိုငယ်နစနေမှာပြညတ်တရားတိုင်းခတ်သိမ်းတော့အရာတို့ကိုကုံမတက်အသွေးအဖြစ်စင်ကြယ်စေတတ်၏ခတ်သိမ်းတော့အရာအဲ့တော့ဒီအသွေးအဖြစ်မစင်ကြယ်နိုင်ဘူးဆိုတဲ့အရာမပြောင်းနိုင်ဘူးဆိုတဲ့အရာကမရှိဘူးကျွန်တော်တူတယောက်ရှိတယ်သူကသွေးသွင်းရတယ်ရန်ကုန်မှာနှလုံးခွဲတယ်လေသွေးသွင်းတဲ့ခါကျတော့ကျွန်တော်သွားပြီးမှသူ့ဆောင်ရင်းနဲ့သူကဒီပြန်လာတဲ့အခါမှာนี่กองตั้วบีซี้ยงว่ามาซินได้ไปแม้ตลอดตะตาบีจนเปลี่ยนละแต่คาญาตะกองจนโฟนเสร็จเลยว่ะอุเล่เดสุตองไปอูเนี่ยบาผิดเลยตาเอ๋ยสรอกจนไอ้แม่แม่เด้เนี่ยไอ้แม่แท้มาจนไม่ติได้หลูดิอะมะจีเนี่ยสกาเปียวนี่เดหลูซิ้งนี่เนี่ยเบเนียดิตั้วนี่มาแล้วไม่ติบูจนญาไรแม่เด้เนี่ยเกียง6ชาจนเนียตึกเก็ดเด้เนี่ยบลูลุยามะเลยป้อဘာဒီဖြစ်လဲကျွန်တော်လည်းလှန့်တာပေါ့နော်သူကခွဲစိတ်ထားတာမကြသေးဘူးနှလုံးခွဲတယ်အဲ့တော့ဆူတောင်းပြီးပြီးတော့တိတ်မကြခင်မှာကျွန်တော်ဘာလုပ်လဲဆိုလို့ရှိရင်လိုက်ပြီးမှမေးတော့ဆရာဝန်ကြီးကကျွန်တော်ပြောပြတယ်သူ operation လုပ်တော့သွေးသွင်းသလားသွင်းတယ်လို့ဘယ်နှပလင်းသွင်းတယ်လဲတဲ့လေးပလင်းငါးပလင်းလောက်သွင်းမယ်ထင်တယ်ဆိုတော့အဲ့ဒီလူတွေရဲ့သွေးကဒီထဲမှာဝင်သွားပြီးရင်ရုပ်ရည်ရဲ့ကိုယ်သွေးမဖြစ်သေးဘူးသူများအသွေးပဲဖြစ်နေတော့မဲ့ဒါကြောင့်သူအိမ်မက်မဲ့တဲ့အခါမှာဟိုသွေးပိုင်ရှင်တွေရဲ့ history နဲ့ပတ်သက်တဲ့ biography နဲ့ပတ်သက်တဲ့အကြောင်းတွေကိုပဲမဲ့နေမှာတခါတလေကြရင်အဲ့လူမျိုးကဖြစ်တတ်တယ်တဲ့ဩအဲ့လိုလားလူတယောက်ဆိုရင်ကလေးလေးတယောက်ဆိုရင်တဲ့သူကခွဲစိတ်ကူတာပြီးတော့မှသွေးသွင်းလိုက်တယ်တွေ့တွင်ပြီးတဲ့ခါမှာမနဲ့၄နာရီထထပြီးထိုင်တာဒီကလေးကပြင်ပါဇက်ကပါရွတ်နေမှလည်းမသိဘူးတဲ့ဘာဖြစ်လို့လဲလို့မေးတော့
tu a pungi de ba ya tui gu tui nai da tui lu de kama a uli tiao le ai di time tu a se yo te de tui tui biro ma ni kong la kong ne se a wa ba sa zin le miro bia tau chen ne tu a uli a zi da zi a jaro a ora bo ba phe le ha te te lo tau sa ma si de lu a bia tau chen ne so a tu chong wa bi la ku lu se a wa mo ho pu ตู้ตวยหลูได้หลูก็บีอาตอกแต่หลูสรุปตะบัดเสียแล้วก็ดีได้แม้ขึ้นนี่แหละตู้อตุยอ่ะบ่เนาะดีอตุยอ่ะอีมะตะมาอ้ออบูก้าวเนี่ยเนาะตะโกเลยสิได้อะไรจังดิรอยงจีตูญีโกหมองมะนี่จนเราเปลี่ยนมิมาเบลุสินเชิญแล้วสรุปงะโกเด้มาคริตตอร์เยอตวยไม่ชิบูล่ะตะละตะคาเราเปื้อรอซ้าเด้ ကျွန်တော်တို့ဆိုလို့ရှိရင်တလားတခါတော့မကဘူးဒီဘက်မှာဒီလဝေတယ်ဆိုရင်တော့ဝေပြီးစားလိုက်နှစ်ပတ်လောက်နေနောက်တနေရာမှာဝေလိုက်ကျွန်တော်တို့လက်စားလိုက်နေခရစ်တော်ရဲ့အသွေးတွေကကျွန်တော်တို့ထဲမှာဝင်နေပြီဝင်နေပြီတကယ်တော့အဲ့ဒီစပြည့်ကြီးကခရစ်တော်တိုက်တော့ကသူ့အသွေးအစစ်မဟုတ်ဘူးနော်ပုံဆောင်တာအစားထိုးတာဖြစ်တယ်ဒီကနေ့ကျွန်တော်တို့ကအစားထိုးတဲ့အသွေးတော်ကိုတော်တော်ကိုခံယူဖို့လိုတယ
ပြီးတော့မှအစားထိုးဖို့တရားဟောခေါ်ရဆိုကျွန်တော်တက်တက်လို့မမြင်တော့ဘူး။ဘာကြောင့်လဲ?ကျွန်တော်နေရာမှာသခင်ယေရှုခရစ်ကအစားထိုးပြီးအသေခံတာလေ။သခင်ယေရှုကကားတိုင်းပေါ်မှာအသွေးနဲ့အသက်ဆွတ်နေဆိုတာကျွန်တော်နေရာမှာအစားထိုးတာအစားထိုးတာတကယ်တမ်းကသခင်ယေရှုတည်ရမှာမဟုတ်ဘူး။သူ့နေရာမှာတည်ရမှာလူကဘာရာပဒီနေရောက်တဲ့အဘသူကိုလွတ်မလဲဆိုတော့လူတွေကဘာရာပကိုလွတ်လိုက်ဘာရာပကိုလွတ်လိုက်အပြစ်သိကြီးတဲ့ဘာရာပကျွန်ုပ်သိရမယ့်နေရာမှာသခင်ယေရှုကဝင်တာဒါကြောင့်မလို့ကျွန်တော်တို့ဒီပွဲတော်စားတဲ့အခါမှာအစားထိုးတဲ့အခါကျတော့ယုံကြည်သူညီကိုမောင်တို့မအစားထိုးပြီးလုပ်ရရင်အမြဲတမ်းမငင်းနဲ့အဲ့ဒါမှဖျားခေါ်တာအစစ်ဒီကနေ့ကျွန်တော်တရားဟောပါဆိုတာလူတွေပြင်ဆင်တာပြေကောင်းဖြစ်နိုင်သေးတယ်လူတွေရဲ့အတွေးအခေါ်ပါကောင်းပါနိုင်သေးတယ်အဲ့ဒီအစားထိုးတာမှာရုပ်ရည်ကြံရမရပဲနကုပေါ်ရောက်တာမှာဝိညာဉ်တော်ကပို့တာအစစ်ဆိုတော့ကျွန်တော်တို့တောက်တဲ့အသွေးကအသွေးအစ်စ်မဟုတ်ဘူးအသွေးပုံဆောင်တာတဲ့ကျွန်တော်တို့ဒီဓမ္မရာဇဝင်ထဲမှာအဲရှင်ဘီယံဒါဝိဒ်ကထွက်ပြေးဘူးတဲ့ဖိလစ်တိလူတွေသူ့ကိုစစ်တိုက်တာတိုက်တော့သူကထွက်ပြေးတဲ့အခါမှာခက်လန်းလန်းမှရှိတဲ့သူဂူတကူထဲမှာအောင်းနေတော့သူဘာလို့တောင့်တတယ်လဲဆိုရင်ငါအခုဒီအချိန်မှာဘက်လင်တကားဝါကရေတစ်ခွက်တောက်ရရင်တိတ်ကောင်းမှာပဲဘက်လင်တကားဝါရေတွင်းကိုတောင့်တယ်လူတွေဆိုတာလေနည်းနည်းဟွာပေါ့ဟိုတိတ်ကြိုက်ခဲ့တဲ့အစားအစာတခုမစားရတာကြာရင်တောင့်တတဲ့အချင်းရှိတယ်ကျွန်တော်ဆိုအဲ့ဒီမဟိုပေါ့ဘာခေါ်မလဲဘူဆောင်းကိုကျွန်တော်လာတော့ဟိုဝါဆရာတယောက်အဲသူကြောင်းတိုက်နေတဲ့ဒီနေ့ညသူ့မတွေ့ဘူးအဲ့ဒီဖះကြောင့်အောင်နာဆိုင်မှာသူဘာလဲမသိဘူးအမဲသားပဲထင်တယ်လိုက်ကြည့်တာတော်တော်ကောင်းတယ်ဒီနေ့ထိမမေ့ဘူးခဏနေရဒါဝေးရဲ့အဲ့ဒီတိုင်းမှာငါ့ကိုအဲ့ဒီဟာယူပေးတဲ့လူရှိရင်သိကောင်းပါလို့သူကစဉ်းစားတာစဉ်းစားနေတယ်ဒါဝေးမှာသူရဲ့ကောင်းသုံးတော်ရှိတယ်ဒီသူရဲ့ကောင်းတွေကသွားပြီးတော့မှဒီရန်သူတွေဝိုင်းနေတဲ့ကြားထဲကနေသူ့ဘရင်တော်ဖို့အတွက်ဘက်လင်တကားဝါထိသွားမှရေကိုမရမကခတ်ပေးတာခပ်ပြီးတာခပ်ပြီးတော့ဘယင်ကကြည့်ပြီးတော့မှ feeling တအားဖြစ်လာတယ်ဒီရေကိုကြည့်ပြီးတော့မှ तू အယံခံစားပြီးတော့မှမတော့ပဲနဲ့နေတယ်စဉ်းစားကြည့်တော့အသက်ဆုံးပြီးတော့သွားယူသေးတယ်မတော့ပဲနဲ့နေဘလောက်စိတ်ဆိုးမလဲတောက်စိတ်ကျန်တာပေါ့တာတိမိတွေကဒါပေမဲ့ तू မတော့ဘူးဘာလို့မတော့တယ်လဲသူ့ခံယူချက်ကရေကိုရေလိုမမြင်တော့ပဲနဲ့ဒါဒီဤအရာဒီရေမဟုတ်ကိုအသက်ကိုမနှမျောပဲသူဝါရီတိုက်တော့သူတို့ရဲ့အသွေးဖြစ်တယ်အသွေးဖြစ်တယ်သူရဲ့ဒီသူရဲ့ကောင်းသုံးကောင်းရဲ့အသွေးလို့သူကမြင်တာအသက်ဆုံးပြီးတွားခဲ့ရလို့ဒီကနေ့ကျွန်တော်တို့ပွဲတော်ယူတဲ့အခါအဲ့ဒီရဲ့တပည့်တော်တွေကိုနောက်ဆုံးညစာကြွေးတဲ့အခါမှာလေသခင်ယေရှုတိုက်ခဲ့တဲ့အရာကစပြည့်ရေပဲအသွေးမဟုတ်ဘူးစပြည့်ရေပဲဒါကိုပဲသူကတိုက်ခဲ့တာဖြစ်တယ်ဒါပေမဲ့တပည့်တော်အားလုံးထဲမှာအသွေးလိုခံယူတဲ့လူက၁၁ယောက်ရှိပြီးတော့မှခပ်ပေါ်ပေါ်တောက်လိုက်တဲ့လူ၁ယောက်က
ထွက်တော်တစ္ဆာပေါက်သွားတဲ့လူဖြစ်တယ်။ဒီကနေ့ကျွန်တော်တို့ပွဲတော်မင်္ဂလာယူတဲ့အခါဝတ်ပြုတဲ့အခါဘုရားသခင်နဲ့စကားပြောတဲ့အခါအသွေးတော်ကိုတန်ဖိုးထားဖို့လိုတယ်။ကျွန်တော်အပြစ်ကိုဆေးကြောပါလား။ကျွန်တော်တို့အပြစ်ပြောင်းဖို့အတွက်ခရစ်တော်အသက်ဆွန့်ရပါလားဆိုတော့ကျွန်တော်တို့စိတ်ထဲမှာအမြဲတမ်းတွေးတတ်ဖို့အတွက်အင်မတန်မှအရေးကြီးတယ်။ခဏနေရဒီကျွန်တော်ဖတ်သွားတဲ့ဒီကောလတဲခဏတဲ့ငယ်ဆက်လေးမှာထိုသားတော်ဤအသွေးအားဖြင့်အပြစ်လွတ်တော်မူခြင်းဒီဟုသောရွေးနှုတ်တော်မူခြင်းယေရှုကိုငါတို့သည်ခံရကြ၏အဲ့ဒီအသွေးတော်နဲ့ကျွန်တော်တို့ကိုရွေးနှုတ်သွားတာဖြစ်တယ်ဆိုတော့ခရစ်ဒီခရစ်တော်ရဲ့အသွေးတော်ကျွန်တော်တို့ထဲမှာစီးဆင်းနေတယ်အိမ်မက်မက်ရင်အောင်သခင်ယေရှုမက်ဖို့လိုတယ်ကျွန်တော်တို့ဒီနေ့ယုံကြည်သူတွေမက်ဖူးသလားမသိဘူးနော်အာတခင်ယေရှုတခါတလေတချို့ကမက်ဖူးတယ်ပြောတယ်မက်ပြီးကြောက်နေတာဆရာဆုတောင်းပေးဖို့ဘာဖြစ်လဲညတော့အိမ်မက်မက်တာတခင်ယေရှုလာခေါ်တယ်ဟာခေါ်ရင်လိုက်သွားပေါ်ဘာကြောင့်ဆရာလို့လဲခေါ်ရင်လိုက်သွားတယ်ဆုတော်တောင်းနေပြီးမှဒီကနေ့ကျွန်တော်ဒီခဏနေကျွန်တော်သားကြီးကသူကတွေးတွေးတဲ့ခါမှာသူအိမ်မက်ထဲမှာတရားတွေကိုမြင်တယ်လို့ပဲတကယ်ရှိရအသွေးရကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာစီးဆင်းနေပြီဆိုရင်ကျွန်တော်တို့ရဲ့အပြောဆိုဒီယေရှုကျွန်တော်တို့ရဲ့စကားဒီယေရှုကျွန်တော်တို့ရဲ့အသွားဒီယေရှုကျွန်တော်တို့ရဲ့အလုပ်ဒီယေရှုတကယ်ရှိပဲဖြစ်ရမယ်အားလုံးကတကယ်ရှိပဲကျွန်တော်တို့ရဲ့အိမ်မက်ဒီယေရှုမက်ဖူးကြလားမသိဘူးယုံကြည်သူတော်တော်များများတော့မက်ဖူးတကယ်မညာတော့ဝန်ခံရရင်ကျွန်တော်လည်းတခါပဲလားမသိဘူးဒီလိုမျိုးပေါ့အဲ့လိုမက်ဖူးတယ်ဟိုအော်အဲ့လိုမျိုးဘာခေါမလဲဒီတခီရှုနဲ့စကားပြောတယ်လို့မမှတ်ဘူးဒီကနေ့ကျွန်တော်တို့နောက်ဆုံးတော့ကာလမှာဒါဒီလိုလာပြီဟိုပိုးပြီးမှငါထဲမှာရှိနေတဲ့အသွေးဒီအေသွေးဘီသွေးအေဘီသွေးအိုသွေးမဟုတ်တခီရှုအသွေးဆိုတော့ဒီအသွေးဒီစီးဆင်းနေတဲ့တခီရှုရဲ့ခန္ဓာကိုယ်ဖြစ်တယ်ဆိုတော့သိပြီးရင်ကျွန်တော်တို့ကကိုယ်ခန္ဓာကိုယ်လည်းအင်မတန်မှတန်ဖိုးထားလို့လိုတယ်အဲ့လိုဒီအသွေးတော်ကကျွန်တော်တို့ကိုကေတင်ချင်းပေးတယ်အသွေးတော်ကကျွန်တော်တို့ကိုကြမ်းမာခြင်းပေးတယ်အသွေးတော်ကကျွန်တော်တို့ကိုဝိညာဉ်တန်ဆင်းခြင်းစုကြည်စုတွေပေးတယ်ကျွန်တော်တို့အပြစ်တွေကိုဆေးကြောတာပေါ့နော်ရှင်းတော့အလူတွေရှိရကျွန်တော်ဟိုနေ့တော့ဟိုနေ့ရဆိုတော့ပြီးခဲ့တဲ့တပတ်ထဲမှာဟို funeral တခုသွားတဲ့ခါကျတော့အဲ့ဒီရအသက်ဆက်ဆက်ကျော်အဲ့ဒီအဖိုးစီမာသွားတဲ့ခါကျွန်တော်နဲ့အတူတူသွားတဲ့ကျွန်တော်ရဲ့မိတ်ဆွေဓမ္မဆရာဒါငါရဲ့အဖေခေါ်ရတယ်တဲ့သူ့ကိုဘာဖြစ်လို့အဖေခေါ်ရလဲဆိုတော့နောက်ထပ်ဆရာတယောက်လည်းလာတယ်သူလည်းအဖေပဲတဲ့ဘာလို့အဖေခေါ်လဲဆိုတော့သူရဲ့သူတို့အခုအဲ့ဆုံးသွားတဲ့အဖိုးရဲ့ဒီကျွန်တော်တင်ငယ်ချင်းကြီးရဲ့အဖေရဲ့သူတို့လေးယောက်ကသွေးတောက်ညီအကိုကြီးတဲ့ရှိရှိတော့ဒီသွေးပေါက်ပြီးတော့မှခွက်ထဲမှာထည့်အဲ့တော့ရေရောရောမှဖြော်ဖြော်မှတယောက်တစ်ခွက်မြပြီးပြန်တောက်တောက်ပြီးဒီလူတွေကတက်စာဆိုထားတဲ့သွေးတောက်ညီကိုတွေဆိုပြီးခံယူပြီးတယောက်ဒုက္ခရောက်တာနဲ့တယောက်ကဘယ်တော့မှကြည့်မနေရဘူးပြေးသွားရှိတာအကိုညီကိုအရင်ထက်ကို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 ဂယူဆိုင်တို့ဆိုင်တဲ့တက်စာဆိုတဲ့တယောက်တိုင်ကားထဲမှာလည်းဘဲမြင်ဘူးတဲ့ဒါပေမဲ့ကျွန်တော်လီစုထဲမှာတော့ကျွန်တော်ပြီးတဲ့သွေးတောက်ဒီတယောက်ကနောက်ဆုံးမရှိတော့ဘူးဒီလူတွေကပါဆိုတယောက်နဲ့တယောက်တက်စာအရင်ရှိကြတာတစ္ဆာအရန်ရှိကြပြီးတော့မှသူသားသမီးတွေကလည်းသူ့အဖေပဲခေါ်ရတာကျွန်တော်ပြောချင်တာဒီကနေ့ကျွန်တော်တို့ဒီယုံကြည်သူအားလုံးဒီသခင်ယေရှု၌သွေးတောက်ညီကိုတွေဖြစ်တဲ့ကျွန်တော်တို့ဟိုးငငယ်အသိမရှင်းချက်သေးတဲ့အရွယ်ဆိုကျွန်တော်တို့ကနှစ်ချင်းဆိုတော့တခြားဘာသာတွေကိုကိုွယ်တဲ့တခြားဂိုင်းကနာတွေကိုကိုွယ်တဲ့ဖခင်အကြောင်းဆိုတိတ်တွားရဲစိတ်ထဲမှာ၆၆တလို့လို့နောက်မှတချို့ဆိုတာဒီ must pray လို့ပြီး all လိုက်တာနဲ့စိတ်ထဲမှာလှမ်းပြီးထွက်ပြေးရမယ်လို့လို့ငိုရမယ်လို့လို့ဖြစ်ခဲ့ဘူးတဲ့ကျွန်တော်တို့အရွယ်ရောက်တဲ့ခါမှဒီအရာတွေအားလုံးနဲ့ယဉ်ပါပြီးဒါတွေအားလုံးငါနဲ့သွေးတောက်ညီအကိုပါလားဆိုတဲ့ဟာကိုစိတ်ထဲမှာကျွန်တော်အဲ့ဒီမှာဟိုသိခဲ့တာပေါ့နော်ခုနောက်ဆုံးတစ်ခုကတော့ကတိတော်ကတိတော်ကျွန်တော်အတန်များပြုတ်သွားပြီလားမသိဘူးနော်ကြားနေရသေးလားကြားပါလေဆရာဟုတ်ဟုတ်ပြီဟုတ်ပြီကြားရပါလေဆရာဟုတ်ပြီဟုတ်ပြီနောက်ဆုံးတစ်ခုကတော့ကတိတော်ပထမကနာမတော်ဒုတိယကအသွေးတော်တတိယကတိတော်ကတိကသိအရေးကြီးတယ်ဗျာဂတိမတီတဲ့လူဆိုလို့ရှိရင်အိမ်တော်လည်းမကြနိုင်ဘူး။သူကဘာလို့လဲဆိုတော့ခဏခဏဂတိမတီဟူတစ္ဆာပြက်တယ်ချင်းရင်ချင်းတဲ့အခါလည်းပဲဟို
နောက်ကြတာဟိုဘောမရောက်သွားတာမပြောနဲ့ချိန်တဲ့ခါလဲခဏခဏချိန်လို့ခဏခဏနောက်ကြရင်အဲ့တယောက်ကတော့အသက်ကွဲပြီးတော့မလိုက်တော့ဂတိမတီလို့မရဘူးသူနည်း၎င်းမှဒီမိတ်ဆွေလူသားအချင်းချင်းတော်မှာဂတိမတီတဲ့လူဆိုလို့ရှိရင်သူတို့ကတိတ်အပေါင်းဖော်မလုပ်ချင်ကြဘူးဒီကနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖခင်တကယ်ဂတိတီတဲ့ဖခင်ဖြစ်တဲ့အဲကျွန်တော်တို့ဂတိနဲ့ပေါ်တော့ဂတိတော်အားဖြင့်ပေါ့အဲဒီကြံကြက်တခုကျွန်တော်ဖတ်ရရင်တိယောခန်းကြီးနဲ့အငယ်25တိယောခန်းကြီးနဲ့အငယ်25မှာငါတို့အားပေးတော်မူသောဂတိတော်မူကသာဝရအသက်ကိုဝန်ခံတော်မူသောဂတိတော်ပြီသည်ဖခင်ပေးတဲ့ဂတိတော်ကဘာဂတိတော်လဲသာဝရအသက်ကိုဝန်ခံတော်မူသောဂတိတော်ဒီဖခင်ပေးတာဂတိကတိတ်တိတ်လေးမဟုတ်ဘူးเนาะဂတိတချို့ကြရင်ပေးတယ်အာဆာမူဝဲအောင်လို့စံကဲဝဲပေးမယ်ဒီဆိုင်ကယ်ကိုမဲ့မော်ပြီးတော့မှဆာမူပွဲကိုအောင်စီခြင်းလို့မိဘကပြောတာเนาะတကယ်တော့မင်းဆာမူဝအောင်လို့ကွာပြီးစရာတော့ဘာမှမရှိဆိုဒီကလေးကမချက်ချင်တော့စာဟာတခုခုရတော့မဟိဆိုဇွတ်လုပ်ပြီးဒါလူသားတွေရဲ့အကျင့်ပေါ့အသွေးသားကအဲ့လိုဖြစ်လာတာဟိုကဲမင်းတမင်းချက်ထားကွာငါဒီနေ့စက်သားဝယ်ကျွေးမယ်ဆိုကောင်းကောင်းချက်ချင်တယ်တမင်းချက်ထားကွာဒီနေ့ဟင်းရတော့เนาะမပြည့်ရပဲဆိုရင်တော့ချက်ချင်မှချက်မယ်ဘာဂတိရတာသိကြည့်ရလိုချင်တာကိုလိုချင်တဲ့စိတ်ကြောင့်မို့လို့လူတွေကအာဒီဟိုကြိုးစားတာဒီနေ့ကျွန်တော်တို့လည်းဒါရှင်းရင်းပြောလောဘစိတ်တော့ရှိရမယ်လူပဲလေဇာတိပဲဂတိเนาะစိတ်ကကျွန်တော်တို့စိတ်ကပါလောဘဘယ်ဟောင်းလောဘရှိရမယ်ထာဝရအသက်ရဖို့လောဘရှိဖို့ရှိရမယ်ဘုရားသခင်ကကျွန်တော်တို့ဂတိပေးထားတာเนาะခဏနေရဖတ်တည်းတိယောခန်းကြီးနဲ့အငယ်25မှာလို့အဲ့ဒီဂတိကအင်မတန်အရေးကြီးတယ်အာဗြဟံလည်းဂတိကပေးလိုက်တာเนาะလူမျိုးကြီးရဲ့ဖခင်ဖြစ်စီမယ်ဂတိပေးလိုက်တယ်ဒါပေမဲ့ဒီဘုရားသခင်ရဲ့ဂတိကလူဂတိနဲ့မတူစိတ်ရှိဖို့လိုတယ်ကျမ်းစာထဲမှာကြည့်ဘုရားသခင်ရဲ့ရက်ကကျွန်တော်တို့ရဲ့အနှစ်တထောင်လို့ပြောထားတာ哦ဒါကြောင့်ဘုရားသခင်ကကျွန်တော်ဟိုငငယ်ရကျွန်တော်နိုင်ငံကြားရောက်ဖူးချက်ပေါ်ကြာဟိုအသက်တော်တော်ကြီးမှာပဲကိုရီးယားတစ်ခေါက်ပို့လာမသိနောက်တစ်ခေါက်မပို့တော့နောက်တစ်နှစ်တထောင်ဆောင်ရမလားမသိဒါပေမဲ့ဘုရားသခင်တို့ရှိမကြခင်ကျွန်တော်တို့ပြန်လာခွင့်ရမှာပါဆိုတော့ဒီအာဗြဟံလည်းသူကဂတိပေးထားတယ်ဒီဂတိတော်နောက်မှာပဲအာဗြဟံရဲ့ဂတိကဘာလို့တည်တာလဲဘုရားသခင်ဂတိကအာဗြဟံဘာကြောင့်တည်လဲယုံကြည်ခြင်းကြောင့်မလို့တည်တာဒီကနေ့ဘုရားသခင်ကခဏနေရတည်ရောမှာကျွန်တော်တို့ကိုပေးမဲ့ဂတိကလည်းပဲယုံကြည်ခြင်းနဲ့ကျွန်တော်တို့ကတည်နေဖို့အင်မတန်မှကျွန်တော်တို့အရေးကြီးတယ်ဆိုတဲ့အခါဒီကျွန်တော်တို့ဒီဟေဗြဲခန်းကြီး6ငယ်16မှာဒီထိုတို့နဲ့အညီအာဗြဟံဒီတိခန်ကြီးရဲ့စောင့်နေပြီးမှဂတိတော်ကိုဝင်စားတယ်တဲ့သူတို့ကိုလူမျိုးကြီးဖြစ်စေမယ်လို့အဲ့ကလေးကပြောတာဣသရေလတွေသူတို့တိုင်းပြည်ရတာ1948ချမ်းပါရတာနှစ်2000ဘုရားသခင်ရဲ့နှစ်ရက်ကြာမှနော်အဲ့ကြာတော့မှသူတို့ကဒီနိုင်ငံကြီးကိုသူတို့ကရတာဒါတော်တော်ကြာတာဒါပေမဲ့ကျွန်တော်တို့ကစိတ်ရှိဖို့လိုတယ်စိတ်ရှိဖို့စိတ်ရှိဖို့ဆိုတာဒီစိတ်မရှိတဲ့လူကမယုံလို့ပေါ့စိတ်ရှိဖို့ကြားထဲမှာစုံစမ်းချက်နောက်ဆက်ချင်းဆိုတာဖြစ်လာတာတစ်ခုပြီးတစ်ခုတော့ကဲနေ့ဟောငါနိုင်ငံသားပြန်နိုင်ငံလက်ထပ်မယ်လို့ဂတိပေးထားတဲ့ကလေးတွေရှိတယ်ကိုရီးယားနေဗမာပြည်မှာရည်စားထားပြီးဒီတစ်နှစ်ပြန်လာနိုးနိုးဟိုတစ်နှစ်ပြန်လာနိုးနိုးစိတ်မရှိတော့တခြားတယောက်ကောက်ယူတော့ကိုရီးယားပြန်ကြီးသူတို့မရဒါမျိုးလက်လွတ်ရတာလည်းရှိကောင်းရှိမှာပေါ့ဘာလို့လဲသူတို့ကစိတ်မရှိလို့အဲ့တော့ဂတိတော်ကိုဝင်စားခြင်းရင်ကျွန်တော်တို့စိတ်ရှိဖို့အတွက်အင်မတန်မှအရေးကြီးတယ်နောက်ထပ်တစ်ခုဒီဂလာတိအခန်းကြီး3အငယ်29မှာဂလာတိ3:29မှာခရစ်တော်နဲ့ဆက်ဆိုင်လျင်အာဗြဟံဤအမျိုးအနွယ်ပင်ဖြစ်၍ဂတိတော်အတိုင်းအမွေခံအရာ၌တည်၏ကျွန်တော်စကားနဲ့ပြန်ပြောခြင်းနဲ့ယေရှုခရစ်နဲ့ဆက်ဆိုင်လျင်ခရစ်တော်ကိုယုံကြည်တဲ့လူကားတဲ့ဘု து အမျိုးလဲဆိုတော့အာဗြဟံရဲ့အမျိုးဖြစ်တယ်ဒီကနေ့ကျွန်တော်တို့ဒီဘာခေါ်လဲအဲလူမျိုးအဖြစ်ကြည့်ရင်အမျိုးစုံအမျိုးစုံပဲဗမာပြည်မှာဆိုလို့ရှိရင်အဲခရိယန်ဆိုတာကတိုင်းသားတွေကိုးကွယ်တဲ့ဘာသာလို့ပဲထင်တယ်။ဂျန်တဲ့ဟာသူတို့ဘာသာမဟုတ်ဘူးလို့ထင်တယ်။အချင်းနေဟိဆိုလို့ရှိရင်ခရစ်ယာန်ချင်းဘာသာပေါ့ဒီတိုင်းပဲထင်တယ်။ဒါပေမဲ့ကျွန်တော်တို့အခုတည်တဲ့အခါမှာခဏနေရဒီကျမ်းစာမှာဗာပြောလဲဆိုလို့ရှိရင်ခရစ်တော်နဲ့ဆက်ဆိုင်တဲ့အာဗြဟံဤအမျိုးအနွယ်ပင်ဖြစ်တယ်။ဒီကနေ့ကျွန်တော်တို့တယောက်စီရဲ့အထက်ထဲမှာတခင်ယေရှုရဲ့အသွေးတခင်ယေရှုရဲ့နာမအဲ့ဒါနဲ့မဆက်ဆိုင်ဘူးဆိုရင်အာဗြဟံရဲ့အမျိုးအနွယ်မဟုတ်ဘူးအာဗြဟံရဲ့အမျိုးအနွယ်မဖြစ်ရင်ဂတိတော်မြေမှာကျွန်တော်တို့ဂတိတော်ရဲ့အမွေကိုကျွန်တော်တို့မရနိုင်ဘူးဒီတော့ကျွန်တော်တို့ဒီ
ဖျားသခင်ပေးတဲ့ကောင်းကြီးဂတိပေါ့နော်ငါဒီတင့်အစင်မြဲကောင်းကြီးပေးမိတင့်ကိုအစင်အမြဲပွားများစီမိဟူကျိန်ဆူတယ်လို့ကျမ်းစာထဲမှာပြောတယ်ကျိန်နေဆိုတာကျွန်တော်တို့လို့ဖွားဖွားအဖေမေကွဲပါစီဘာဖြစ်ပါသေးညာဖြစ်ကျွန်တော်တို့ကကျိန်နေဆိုတာပြောဒီကျမ်းစာမှာကျိန်နေဆိုတာဘုရားသခင်ကဂတိထားတယ်ဂတိဝန်ခံတယ်လို့ပြောတာဆိုတော့ကျွန်တော်ဒီကနေ့ပြန်ပြီးတော့မှဒီအချိန်တိုလေးအတွဲမှာပြန်ပြောချင်တာကျွန်တော်တို့ဒီနာမတော်လူတိုင်းမှာနာမည်ရှိတယ်ဘုရားသခင်ရဲ့နာမည်ရှိတယ်ဒါပေမဲ့လူတွေနာမည်ကတကူမရှိဘူးဘုရားသခင်နာမည်ကတကူရှိတယ်ဘုရားတိုင်းကခေါ်ရင်မထူးဘူးဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဘုရားခေါ်တဲ့ခါမှာကျွန်တော်တို့ပြန်ပြီးထူးတယ်သခင်ယေရှုရဲ့အသွေးကကျွန်တော်တို့ကိုယ်ထဲမှာစီးဆင်းနေမယ်ဆိုရင်ကျွန်တော်တို့ဒီသခင်ယေရှုပဲဖြစ်သွားပြီကျွန်တော်တို့ဒီမိုးစီကမိုးစီမဟုတ်ဘူးဆရာတယောင်ဆရာတယောင်ဆွေမဟုတ်ဘူးတော့ဒီဘသူဖြစ်သွားပြီလဲသခင်ယေရှုဖြစ်သွားပြီကျွန်တော်တို့အားလုံးကအဲ့တော့ကျွန်တော်တို့ပြောလာဆိုတာဘာလဲဟာငါပြောနေတာငါစကားလားသခင်ယေရှုစကားလားကိုယ့်ကိုတုံ့တက်ဖို့လိုတယ်ဆိုတဲ့အခါကျတော့ဒီအသွေးကဒီတက်မှာရှိရင်သခင်ယေရှုအိမ်မက်မက်ပြီးဆွဲလာတဲ့ဒီကျွန်တော်တို့ယုံကြည်ဖို့လိုတယ်ပြီးတော့ကတိတော်ဒီအရာတွေနဲ့ဆက်ဆိုင်ပြီးမှသခင်ယေရှုနဲ့ဆက်ဆိုင်တဲ့အတွက်ကျွန်တော်တို့ဟာအာဗြဟံရဲ့အမျိုးအနွယ်ဖြစ်တဲ့အတွက်အဲ့ဒီကတိတော်ကိုကျွန်တော်တို့ပြန်ပြီးတော့မှဝင်စားရမှာဖြစ်ပါတယ်။ညီကောင်မောင်တို့မှများခင်ဗျာဖခင်အားလုံးကောင်းကြီးပေးလျက်နာမတော်အဖျင်းအသွေးတော်ကိုအတူတူကဆက်ဆံမြဲ